အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့အားလုံးကိုပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေသွားခြင်းတဲ့အကြောင်းအရာက Inshot video editor application ကနေပြီးတော့ scenery transition effect ကိုဘယ်လိုမျိုးပြုလုပ်လို့ရမလဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ Inshot ဆိုတဲ့ application နဲ့ရောအရင်ဝင်လိုက်ပါမယ်ပြီးတော့ဒီမှာ create new တွေကနေပြီးတော့ဒီ video ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ဒီမှာကျွန်တော်တို့အသုံးပြုလုပ်တဲ့ video ကိုအမှန်ချက်ပေးရမှာဖြစ်ပါတယ်အမှန်ချက်ပေးလိုက်ပါပြီပြီးတော့အောက်ကအမှန်ချက်လေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့နဲ့ကျွန်တော်တို့ထပ်ဆင့်ပြီးတော့လုပ်ရမှာဘာလဲဆိုတော့ဒီမှာဒီသူ့ရဲ့ site ကို canvas လုပ်ပေးရမှာဖြစ်ပါတယ်ဒီထဲက canvas ကိုထောက်လိုက်ပါမယ်ကျွန်တော်တို့က page site နဲ့လိုချင်တာလဲဥပမာ96နဲ့လိုချင်တယ်ဆိုရင်96နဲ့45နဲ့လိုချင်တယ်ဆိုရင်45နဲ့အဲ့လိုမျိုးလုပ်လို့ရပါတယ်ပြီးတော့နဲ့ကျွန်တော်တို့ကဒီမှာအမှန်ချက်လေးကိုထောက်ပေးလိုက်ပါမယ်ဆိုတော့မလိုတဲ့အပန်းကိုကျွန်တော်တို့ကဒီထဲက video ကိုပြန်ပြီးတော့ဖျက်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ project setting နဲ့ fit ဖြစ်ဖို့အတွက်ကဒီမှာဒီ video ကို cross လုပ်ပေးဖို့လိုပါတယ် cross လုပ်လိုက်ပါမယ်ခုနကကျွန်တော် project ကို45နဲ့လုပ်ထားတာဖြစ်တဲ့အတွက်ဒီမှာ45ကိုရွေးပေးလိုက်ပါတယ်ပြီးတော့ yes ကိုထောက်လိုက်မယ်ပြီးတော့လည်းကျွန်တော်တို့မလိုတဲ့အပန်းကိုဒီကနေပြီးတော့ဖျက်ရမှာဖြစ်တဲ့အတွက်ဥပမာဒီမှာဒီထဲကနေပြီးတော့ဒီမှာ split ကိုလုပ်လိုက်ပါမယ်ပြီးတော့ဒီအပန်းကိုမလိုချင်တာဖြစ်တဲ့အတွက်ဒီအပန်းကို click တစ်ချက်ထောက်ပြီးတော့ delete ကိုထောက်လိုက်တာနဲ့ပြတ်သွားပါပြီဆိုတော့ရပါပြီဆိုတော့ထပ်ပြီးတော့ကျွန်တော်တို့ဖြတ်ဖို့လိုသေးတယ်ဆိုတော့ဒီမှာထပ်ပြီးတော့ဖြတ်လိုက်ပါမယ်ဒီကနေပြီးတော့ဖြတ်လိုက်ပါမယ်ဒါကိုဖြတ်လိုက်ပါမယ်ဆိုတော့ကျွန်တော်တို့အနေနဲ့ထပ်ပြီးတော့ဘာလို့ဖို့လို့လဲဆိုတော့ဒီကဒီမှာ PIB ဆိုတာကိုထောက်လိုက်ပါမယ်ထောက်ပြီးတော့ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်ဒီထဲကကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့အသုံးပြုမဲ့နောက်ထပ် project video ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ထောက်လိုက်တာနဲ့သူကဒီကျွန်တော်တို့ရဲ့ project တွေကိုတန်းဝင်သွားမှာဖြစ်ပါတယ်ပြီးတော့နဲ့ကျွန်တော်တို့ကဒါသူရဲ့ခုခေါ်ထားတဲ့ video ကို click တစ်ချက်ထောက်ပြီးတော့ဒီထဲမှာပါတဲ့ဒါလေးကိုထောက်လိုက်ပါမယ်ပြီးတော့ဒီထက်ပိုကြည့်ချင်းနေဆိုရင်လည်းဒီလိုမျိုးကြည့်လို့ရပါတယ်ဆိုတော့ရပါပြီပြီးတော့နဲ့ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုတော့ဒီမှာသူ့ကိုဒီလိုမျိုးရွှေ့လိုက်ပါမယ်ဒီမှာသူကပြန်နေပြီးတော့စားရလဲဆိုတော့ဒီကနေစားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကနေပြီးတော့ကျွန်တော်တို့ဒီနေ့လေးဒီမှာနောက်ကိုပြန်ဆုပ်လိုက်ပါမယ်ဒီကနေစားလိုက်ပါမယ်ဆိုတော့ဒီမှာကျွန်တော်ကဒါကို split လုပ်လိုက်ပါမယ်ဒီကနေစားလိုက်ပါမယ်ဆိုတော့ပြီးတော့လည်းကျွန်တော်တို့လုပ်ရမှာက mask လုပ်ရမှာဖြစ်ပါတယ်ဒီထဲကကျွန်တော်တို့ masking effect ကို mask ကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဘယ်လိုမျိုးပုံစံကိုလိုချင်တာလဲဥပမာ၄တောင်းလားဒါမှမဟုတ်ဒီအသေးပုံလားပြီးတော့ student ပုံလားကိုယ်စကြဒီကနေပြီးတော့ရွေးလို့ရတယ်ကျွန်တော်ကအခုအသုံးပြုမဲ့ mask ပုံစံကအဝမ်းဖြစ်တဲ့အတွက်စဝမ်းဖြစ်တဲ့အတွက်စဝမ်းကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်လိုချင်တဲ့ mask ကခုလိုမျိုးနောက်ခံကိုဖောက်တာမျိုးလိုချင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီ mask ကို reverse လုပ်ပေးရမှာဖြစ်ပါတယ်ဒီကနေပြီးတော့ဒီလိုမျိုး reverse လုပ်ပေးလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကသူ့ရဲ့အရွေးစားကိုပြန်ပြီးတော့ချိန်ပေးဖို့လိုပါတယ်ဆိုတော့ mask သူကိုနေရစားဆိုတော့ဒီလိုမျိုးတီးပေးလိုက်ပါမယ်
တမျိုးလုပ်ပေးလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဓမ္မနည်းလေးဘေးတာကိုဝါရှင်းတာဖြစ်တဲ့အတွက်ဒီကနေပြီးတော့ဒီလိုမျိုးဝါပေးလို့ရပါတယ်ရမ်းများသွားပြီဆိုတော့နည်းလေးလျှော်လိုက်မယ်ရပြီဆိုတော့ဒီထဲကိုထည့်လိုက်ပါမယ်ဒီလိုမျိုးထည့်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဓမ္မခုနမိတာပါလဲဆိုတော့တခါလေးနဲ့သူ့ကို key frame လုပ်ပေးဖို့လိုပါတယ်ဓမ္မ key frame ကိုထောက်လိုက်ပါမယ်ပြီးတော့လည်းသူ့ကိုတန်းလိုင်းကိုဒီလိုမျိုးလေးဆွဲလိုက်ပါမယ်ဆိုတော့ဒီနားလောက်ထိကိုတွားလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့က mask ကိုထပ်ပြီးတော့ထောက်လိုက်ပါမယ် key frame ကဝင်ထားပြီးသားဖြစ်ပါတယ်ဆိုတော့သူ့ကိုအပေါ်ရွှေ့လိုက်ပါမယ် yes ပြီးလိုက်မယ်ပြီးတော့သူ့ကိုတန်းလိုင်းကိုထပ်ပြီးတော့ဆွဲလိုက်မယ်ပြီးတော့ mask ကိုထပ်ပြီးတော့ထောက်ပြီးတော့သူ့ကိုအပေါ်ပြန်ပြီးတော့ပင့်ပေးလိုက်ပါမယ် yes ပေးမယ်ပြီးတော့ထပ်ပြီးတော့ရွှေ့ပြီးတော့ဓမ္မ mask ကိုထောက်ပြီးတော့သူ့ကိုကြည့်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးကြည့်ပေးလိုက်ပါမယ် yes ပေးလိုက်ပါမယ်ပြီးတော့လည်းထပ်ပြီးတော့တွားလိုက်ပါမယ်ဆိုတော့အရင်များသွားရင်ဒီလောက်ထီကိုလုပ်ပြီးတော့ mask ကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဓမ္မထပ်ပြီးတော့ချိန်ပေးလိုက်ပါမယ်just ပေးလိုက်ပါမယ်ပြီးတော့သူ့ကိုထပ်ပြီးတော့ရွှေ့လိုက်ပါမယ်ဒီနောက်လောက်ရောက်တာနဲ့ကျွန်တော်တို့ကလိုချင်တဲ့အတန်းတာရောက်တာနဲ့ mask ကိုထပ်ပြီးတော့ထောက်ပြီးတော့ဒီမှာကျွန်တော်တို့က mask ရဲ့အရွေးအစားကိုပြင်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်ဒီလိုလေးထပ်ပြီးတော့ချိန်ပေးလိုက်ပါမယ် yes ပေးလိုက်ပါမယ်ပြီးတော့ထပ်သွားလိုက်ပါမယ်ပြီးတော့ mask ကိုပြင်ပြီးတော့ထောက်ပြီးတော့ဒီမှာပြင်ပြီးတော့ဒီလိုမျိုးချိန်ပေးရမှာဖြစ်ပါတယ်နောက်ဆုံးမှာတော့အပြီးပို့ချင်တာဖြစ်တဲ့အတွက်ခုနကတည်းက mask ကိုပြင်ပြီးတော့ထောက်လိုက်မယ်ပြီးပို့ချင်တာဖြစ်တဲ့အတွက်သူ့ကိုပြီးလုပ်လိုက်တော့မယ်ဒီမျိုးလေး okay ကိုထောက်လိုက်ပါမယ်အမှန်ချက်ကိုထောက်ပြီးတာနဲ့ကျွန်တော်တို့အစားနဲ့နေပြီးတော့ပြန်ကြည့်ကြည့်ရအောင်ရပါပြီအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ဒါကကိုယ့်ရဲ့စိတ်ရှည်မှုနဲ့တော်လေးကိုဆိုင်ပါတယ် key frame ချတဲ့အချိန်မှာစိတ်ရှည်လေးတိတိကျကျလေးလုံးမဲ့ဆိုရင်တော့ပို့ပြီးတော့ခက်ဆက်ဆက်လေးနေရာကိုလိုမျိုးအကွာကြီးမဟုတ်ဘဲနဲ့ခက်ဆက်ဆက်လေးလုပ်ပေးမယ်ဆိုရင်တော့ပို့ပြီးတော့ဒီတက်လက်ပတ်တဲ့ scenery transition effect ကိုရမှာဖြစ်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ